ဟုတ်ဘူးလားမသိတနေ့ကြိုက်လိုက်ဟုတ်တယ်အဲ့ဒါကဟုတ်ပြီဩအရေးကြောက်မမှတ်တော့ပါကွာအဲ့တက်လေးပဲဆိုတော့ကောင်းပါလားတနေ့ပင်လေရေခေါင်းနဲ့တနေ့လေအောင်ကြီးတွေမလင်းတဲ့တနေ့